ဒီကဆက်ဆက်သွားမယ်theory ကဟလာ packet forwarding process ကိုဟလာဆက်ရလေ့လာရင် host နဲ့ router နှစ်ခုရှိတဲ့ net က host computer တွေဟာဟလာ packet ကို forward လုပ်ဖို့ဘယ်လိုစဉ်းစားသလဲ။တနည်းအားဖြင့်ဆက်ဒီ host ဆိုတဲ့အထဲမှာဆက်ရသုံးနေတဲ့ဟလာ mobile phone တွေ tablet တွေ laptop တွေ desktop တွေ server even server တွေအကုန်ပါတယ်လို့သဘောပေါက်ပါမယ်။ TCP IP နံပါတ်အထဲကိုဟလာဆက်ရချိတ်ဆက်ထားတဲ့ဟလာဒီ computing device တွေအကုန်လုံးက host တွေပဲ။နောက်ဒီ host operating ဟလာ host device ဒီမှာပဲ operating system ပဲအသုံးသုံးဟလာဥပမာစီ Android ပဲအသုံးသုံး Windows ပဲအသုံးသုံးဟလာ Linux ပဲအသုံးသုံးဖြစ်စီသူ့ထဲမှာ TCP IP protocol stack ပါနေတဲ့အတွက်ကျရုဒီ operating system နဲ့ဟလာဖြစ်စီ device ထုတ်တဲ့ vendor focus အရာဖြစ်စီလေ့လာတာမဟုတ်ဘဲနဲ့ TCP IP အရာလေ့လာတယ်လို့သဘောပေါက်ပါမယ်ထို့ကြောင့် TCP IP protocol stack ဟလာပါဝင်သောနားပါချိတ်ထားသော host တစ်လုံးဒီသူ့ဘက်ကနေ packet forward လုပ်ဖို့သူဘယ်လိုစဉ်းစားသလဲအဲ့ဒီကမှာကျရု host ဒီဘက်က packet forwarding logic ကိုလေ့လာမယ်ဆိုရင်ထင်သလောက်မခက်ပါဘူးနော် host ဘက်က packet forwarding အတွက်စဉ်းစားတဲ့နေရာမှာဟလာဆရာတို့မရှိမလဲဆိုတော့ condition နဲ့ action နှစ်ခုသာရှိတယ်တတိယအမြင့်ဆရာဒီမှာရေးပြထားတဲ့ step 1 2ဆိုတာတကယ်တမ်းကတော့ဒါ condition 1 2လို့ပြောရင်ပုံမှန်ပဲအဲ့တော့ condition ဟလာနှစ်ခုရှိမယ်နောက်က action ဒီဆရာတို့ရှေ့ကဘယ် condition ဆိုရင်နောက်က action ဘာလုပ်မလဲဟလာဒီလိုသွားတာဒါကြောင့် host ဘက်က packet forwarding logic ကိုကြီးညက်ချင်တယ်ဆိုရင်စာများစွာမှတ်စရာမလိုဘူးဖြစ်နိုင်သော condition နှစ်ခုတည်းကတစ်ခုခုနဲ့ဒီ host ဒီအလုပ်လုပ်လိုက်မယ်အဲ့ဒီ condition နှစ်ခုကလည်းတကယ်တမ်းဆရာတို့ရှေ့မှာ IPv4 address တွေသင်တော့ဟာဟလာ class ABC ထဲမှာရှိတဲ့ unique address တွေဟလာနားလည်ထားရင်အဆင်ပြေတယ်။ဘာကြောင့်လဲဆိုတော့ TCP IP နားပါတဲ့ကိုချိတ်လိုက်တဲ့မြည်သည့် computer မှာမဆို unique address တစ်ခုခုကတော့ရှိကိုရှိရမှာမဟုတ်ဘူးလား။ဥပမာဆရာတို့ဟလာဒီ unique address ကိုဟလာဒီ device သုံးတဲ့ user ကဟလာဒီ computer မှာဆိုလိုပါတဲ့ IP address ကို statically ပေးခြင်းပေးလိုက်မယ်။ဒါမှမဟုတ် IP automatic assign ပြီး auto assign ပေးနိုင်တဲ့ DHCP base နားပါမျိုးမှာဆိုရင်လေကိုယ့်ရဲ့ mobile phone ကို wifi ချိတ်လိုက်တယ်။ဟလာ IP address ကိုတောင်ပေးစရာမလိုဘူး။ IP auto assign ပေးတဲ့ DHCP စနစ်ဟလာရှိရင်ဟလာကျလာနိုင်တာ။ဆိုလိုချင်တာကတော့ဆရာတို့ဟလာ TCP IP နားပါတဲ့ကိုချိတ်တဲ့ဘယ် host မဆိုသူ့မှာ unique IP address ကတော့တစ်ခုခုကတော့ရှိကိုရှိရမယ်။အဲ့ဒီ unique IP address ဟာ static ပေးထားလို့ရတာဖြစ်ခြင်းဖြစ်မယ်။ DHCP assign ကြောင့်ရတာဖြစ်ခြင်းဖြစ်မယ်။ဆိုတော့ unique address တစ်ခုခုမကြလာဘဲနဲ့တော့သူ TCP IP နားပါတဲ့ကို packet တွေ forward လုပ်လို့ generate လုပ်လို့ရမှာမဟုတ်ဘူး။အဲ့ဒီအခြေခံသားလည်းပြီးတဲ့အချိန်မှာဒီ unique address တစ်ခုပိုင်လိုက်တဲ့ computer တွေဟာဘာရှိမလဲဆိုတော့ဟလာအခြားသူ database ပို့ခြင်းတဲ့ computer တွေနဲ့ compare လုပ်တဲ့အခါ computer နှလုံးသည်ဟလာသူတို့နှစ်ယောက်ရဲ့ IP address ကိုနှိုင်းယှဉ်တဲ့အချိန်မှာ same number ထဲမှာရှိတာလည်းဖြစ်နိုင်တယ်လို့ဟလာ different number ထဲမှာရှိနေတာမှဖြစ်နိုင်ဘူးလား။ဘူးမဆရာတို့ဒီဟလာ number လေးမှာတစ်ဖက်ကဆီရို PC A နဲ့ဟလာဆီရိုတစ်ဖက်က server B နဲ့တစ်ဖက်ကဆီရို computer D နဲ့နှိုင်းယှဉ်လိုက်မယ်ဆိုရင်တစ်ဖက်ကဒါဒီဟလာဆီရို PC A ဘက်ကကြည့်ရင် PC A ချိတ်ထားတဲ့ network တို့မို့ subnet ကိုဒါ local subnet ဟလာလို့ခေါ်တယ်။တနည်းအားဖြင့်သူတည်ရှိနေတဲ့ network ပေါ့။ဥပမာဆီအဲ့ computer ရဲ့ IP address ကိုဆီရို class C တခုပေးကြည့်မယ်။သူ့ရဲ့ IP address ကတော့ 192.168.1.10 ဖြစ်တယ်။တစ်ဖက်ကဟလာ PC D ရဲ့ IP address ကတော့အဲ့192.168 နားပါထဲကပဲ 192.168.1.11 ဖြစ်တယ်။ဒီနေရာမှာ default gateway router ရှိတယ်။ router ဒီလေဒီဟလာ192.168.1 ဆိုတဲ့ IP address နဲ့စတဲ့နားပါတဲ့ကိုချိတ်တဲ့အခါဟလာဆီရဒီ router ရဲ့ IP address ကဟလာဆီရ192.168.1.1 ဖြစ်မယ်။ဒီလိုလေးကြေးလိုက်မယ်။အဲ့ဒီကဆီရဒီနားပါဒီ192.168.1.0 ဟလာနားပါ ID က select 24ဒီလိုပြောရင်နားလည်မယ်နော်အဲ့ class C number တဲ့ကိုချိတ်ထားကြတဲ့ဟလာ device တွေဒါဆို unique number တစ်ခုခုတည်းကိုချိတ်လိုက်ရင်ဘူးမှာဆီရစောစောက number ID သည်ဟလာ 192.168. ဟလာ number ID က 1.0 ဟလာ select 24ဆိုရင် 192.168.1 နဲ့စတဲ့ IP address တွေရှိသောအုပ်စုပေါ့အဲ့ number တွေကိုချိတ်ချင်တဲ့ PC တွေအကုန်လုံးဟာအဲ့ number တွေက user base IP address တစ်ခုစီမပေးရဘူးလားဒါဆိုရင် PC တစ်လုံးတည်းလည်းအဲ့ number တွေကိုချိတ်ချင်တယ်အဲ့ number တွေက IP address တစ်ခုပေးအဲ့လိုပဲ PC A လိုမျိုးပဲ PC D ကလည်း IP address တစ်ခုပေးခြင်းနဲ့ static ကြောင့်ဖြစ်စေ DHCP assign ကြောင့်ဖြစ်စေအဲ့နောက်ပါထက်က IP address တစ်ခုရစီမယ်အဲ့လိုပဲဒီ router ကလည်းအဲ့နောက်ပါထက်ကိုချိတ်ပြီးတော့သူဒီ packet forwarding service ပေးခြင်းတာဒါဆိုရင် router တစ်လုံးတည်တဲ့ PC တွေနဲ့ဘာမှဘာလို့မထူချဘူး host တွေနဲ့မထူချဘူးနောက်ပါထက်ကိုချိတ်ခြင်းနဲ့ဘာလို့ host ပဲဖြစ်ဖြစ် router ပဲဖြစ်ဖြစ်သူနောက်ပါချိတ်ခြင်းရင်အဲ့နောက်ပါထက်ကဘာလို့ IP address တစ်ခုပေးဖို့ပေးရမယ်အဲ့တော့ကြောင်းပြန်စမ်းသားရင် IP address ပေးလိုက်တယ်ဆိုတာအဲ့နားပါတယ်ကိုချိတ်လိုက်တဲ့သဘောပဲသဘောပါမလားဥပမာဆရာတို့ဟလာဖုန်းပြောနေတဲ့သူတယောက်ဟာသူ့မှာဟလာဖုန်းနဲ့သက်ဆိုင်ရာ operator ရဲ့ထုတ်ပေးထားတဲ့ sync card ရှိပြီးတော့ချိတ်ဆက်လိုက်ရတယ်လို့မျိုးပဲ
လို့ပဲကျေတို့ဖလာမြို့တမြို့မှာသွားနေခြင်းတဲ့သူပါလေအဲ့မြို့ရဲ့ဖလာမြို့နယ်ရပ်ကွက်တစ်ခုထဲမှာသွားပြီးတော့အိမ်ဆောက်ပြီးသွားနေတဲ့အခါသူတရှိရာ location လိပ်စာသူ့ရဲ့အိမ်နံပါတ်ရလာတယ်လို့မျိုးပဲဒီမှာလည်းကျေဒီနားပါထက်ကိုချိတ်ချင်တယ်ဆိုရင်အဲ့နားပါထက်ကိုချိတ်ချင်တော့ router network gate host gate network gate အဲ့နားပါထက်က related ဖလာ unique IP address တစ်ခုခုကိုပေးလိုက်ရတဲ့သဘောထို့ကြောင့် IP address ပေးလိုက်တယ်ဆိုတာအဲ့ IP address နဲ့တက်ဆိုင်တဲ့နားပါထက်ကိုချိတ်လိုက်တဲ့သဘောဆိုတာတော့တရားသဘောပေါက်ပါမယ်အဲ့နားပါစီရိုအခုဟာလာ PC A နဲ့ D နဲ့ဒီ 192.168.1.0 ဆိုတဲ့ဒီနားပါဒစိမ့်နားပါထဲမှာမရှိနေဘူးလားဒါဒီ IP address နှစ်ခုဒီဆရာတို့စိမ့်နားပါလား different နားပါလားကြည့်မယ်ဆိုရင်အရှင်းကြီးပဲဟာလာဒီ IP address နှစ်ခုဟာစိမ့်နားပါတနည်းအားဖြင့် PC A နဲ့ D ဟာစိမ့်နားပါထဲမှာရှိတယ်တစ်ဖက်ကဆရာတို့ဒီဟာလာ computer B ရကြတော့ server B ရကြတော့ဥပမာဆရာတို့ဒီလိုရှိမယ်သူက 172.20.1.ဟာလာ10ဆိုတဲ့ IP address ကိုပိုင်ဆိုင်နေ select က60ဖြစ်ခြင်းဖြစ်မယ်။ဒါဆိုရင် 172.20 ဆိုတဲ့ number bit 16 bit ရှိတဲ့အုပ်စုထဲမှာဒီ server B ရရှိရင်အဲ့တော့တစ်ဖက်က PC A ကနေ server B ကို compare လုပ်ကြည့်မယ်ဆိုရင် PC A နဲ့ D နဲ့ကကြတော့ number bit အရာကြည့်ရင်ဟာလာရှိမှာ unique addressing အခြေခံမှာတင်ထားတယ်။ဟာလာ number bit က value တူရင် same number ဒီလိုတင်ထားမှုလေ။ PC A ရဲ့ number bit 24 bit ဟာလာဒီမဲ့ 24 bit value နဲ့ဒီဘာနေ PC D ကိုသွားတင်တယ်ဆိုရင် PC D ရဲ့ IP address ကဘာလားဆီ24 bit နဲ့နှိုင်းယှဉ်ကြည့်တဲ့အခါ number bit က value 2တဲ့အတွက်ဒီ IP address ပိုင်းနဲ့ PC နှလုံးမှာဒစိမ့်နားပါထဲမှာရှိတယ်။ဒါ PC A နဲ့ server B နဲ့ compare လုပ်ကြည့်မယ်ဆိုရင်တော့ PC A ဘက်ကကြည့်ရင်သူ့ရဲ့ number bit က24 bit သူ့ number bit 24 bit ရဲ့ value နဲ့တစ်ဖက်ကသူသွားတင်တဲ့ destination server B ရဲ့24 bit value နဲ့ compare လုပ်ကြည့်မယ်ဆိုရင်ဘာလားတန်ဖိုးမတူတဲ့အတွက်ဘာလားဒါဒီဆီ A နဲ့တစ်ဖက်က server B နဲ့ဒီ different number မှာရှိတယ်။ဒီလိုတွေ့ရအောင်အဲ့တော့ဆရာတို့ PC A ကနေ B ကိုပဲတွေ့တွေ့ B ဘက်ကနေပြန်တွေ့ရင်လည်း server B ကနေ A ကိုပြန်တွေ့မယ်ဆိုရင်လည်း server B ကနေ PC A ကို packet forward လုပ်ဖို့တွေးတဲ့အခါသူ့ရဲ့ number bit 16 bit ကသူ့ဘက်ကပြန်ကြည့်မှာ PC server B ဘက်ကပြန်ကြည့်မယ်ဆိုရင်လည်းသူ့ရဲ့ number bit 16 bit နဲ့တစ်ဖက်က PC A ရဲ့ number bit ဟာ sorry PC A ဘက်က16 bit တန်ဖိုးနဲ့ဒါ B ဘက်က perspective အရာကြည့်လို့နော်အဲ့လိုကြည့်တဲ့အခါမှာလည်းဘသူ့ဘက်ကပဲကြည့်ကြည့်အလား16 bit တန်ဖိုးအရာကြည့်လေ different ပဲ A ကနေ B ကိုကြည့်မယ်ဆိုရင်လည်း different ဒါဆိုရင်ဆရာတို့ number bit ကတန်ဖိုးမတူရင်တော့ဒါဒီ IP address ပိုင်ရှင်နှစ်ယောက်ဟာ IP address နှစ်ခုက different number မှာရှိတယ်လို့အဓိပ္ပာယ်တရားဟုတ်တယ်အဲ့ဒီကဆရာတို့ဂျားတဲ့က packet တစ်ဆင့် forward လုပ်ပေးမယ် router ဒီဆိုတာ router အခြေခံပါကလေးကသင်ပြီးသားဟာလားဆရာတို့မတူညီတဲ့ unique number တွေချိတ်ချင်တဲ့အခါကျမှ router ဆိုတာသုံးရတာဒါဆိုရင်ဆရာတို့ဒီဘက်က server B ရှိတဲ့ number ထဲကို router အဝင်က router တချို့ကိုဖြတ်တန်းပြီးတော့ချိန်ထားတယ်လို့မြင်ရမယ်။ဒီ unique number တစ်ခုတည်းမှာချိန်ဖို့အတွက်က router ခံစရာမလိုဘူးလေ။ဒါကြောင့် router တွေဒီဆရာတို့ဟာလာ different unique number တွေဟာလာအပြန်အလှန်ချိန်ဖို့ဟာလာ packet forward လုပ်ဖို့ဒီ router တွေသုံးတယ်။သုံးတဲ့အတွက်ဆရာတို့ number D ရဲ့ကြားမှာ router တွေကိုတွေ့ရမယ်။အဲ့ဒီအခြေခံနားလည်ပြီးသွားရင်ဆရာတို့ post backup packet forwarding စကြည့်မယ်။နော်။ post အလုံးဒီ packet forward လုပ်ဖို့စဉ်းစားတဲ့အချိန်မှာဟာလာဆရာတို့ condition 1 တို့မဟုတ် condition 2ဒါအရင် post တလုံးကနေ generic လောက်လိုက်တဲ့ IP packet တစ်ခုခုပါဆရာတို့ဟာလာ condition 1တို့မဟုတ် 2 နှစ်ခုတည်းကတစ်ခုခုနဲ့ပဲ match ဖြစ်လိမ့်မယ်နှစ်ခုစလုံး match ဖြစ်စရာအကြောင်းမရှိဘူးဘာကြောင့်လဲဆိုတော့ဆရာတို့ဒီဟာလာ PC A ကနေဆရာတို့အခုဟာလာ example condition တွေတစ်ခုဆရာတို့စောင့်ကြည့်မယ်ဟာလာဥပမာဆရာတို့ PC A ကနေပြီးတော့ဟာလာတစ်ဖက်က PC D ကို IP packet တစ်ခုထဲထဲမှာ data တချို့ထည့်ပြီးတော့ပို့ခြင်းအဲ့လိုပို့ကြတယ်ဆိုလို့ရှိရင်အခု PC A ကနေ D ကိုပေးပို့မယ်ဆိုရင် PC A ရဲ့ IP address က source ပေါ့တစ်ဖက်က PC D ရဲ့ 192.168.1.11 ဆိုတဲ့ IP address က destination ပေါ့ဟာလားဒါဆိုရင်အဲ့ဒီ IP packet လေးသူပြီးစောက်ပြီးတော့အဲ့ packet ကိုပေးပို့ဖို့သူစူးစမ်းတဲ့အချိန်မှာဟာလားအဲ့ဒီ IP header တွေက source နဲ့ destination unique address နှစ်ခုဟာ same number လားသူတို့ different number လားဒါဆိုရင် IP address နှစ်ခုပါဆရာတို့ same number ဖြစ်ခြင်းဖြစ်မဟုတ်ရင်ပါပဲလေ different number condition နှစ်ခုတည်းကတစ်ခုခုပဲဖြစ်မှာသဘောပေါက်မလား IP address နှစ်ခုပါဆရာတို့ same number different number နှစ်ခုစလုံးဖြစ်စရာအကြောင်းမှမရှိတာအဲ့နှစ်ခုတည်းကတစ်ခုသားလည်းဖြစ်မယ်ဒါဆိုရင် post back က logic ဒီဟာလာသူ့ရဲ့ IP address က source သူသွားနေတဲ့ destination system ရဲ့ IP address က destination ဖြစ်မယ်အဲ့သူ့ရဲ့ source IP address နဲ့ destination IP address ကို IP header ထဲမှာထည့်ပြီးသွားတဲ့အခါမှာအဲ့ဒီ IP address နှစ်ခုကို same number တို့ပေါ့ different number ဟာလာ back condition နဲ့ kait မလဲဆိုတော့သူ match လုပ်တယ်ဒါဆိုဆရာတို့ခု PC A ကနေ D ကို packet forward လုပ်မယ်ဆိုတော့ဟာလာ example case အတွက်ဟာလာဆရာတို့ condition 1နဲ့ kait မလား2နဲ့ kait မလားစမ်းသပ်ကြည့်ရအောင်ဥပမာ condition 1ဒီဗားတယ်လေ if the destination is local အဲ့ဒါအခြားမဟုတ်ဘူးဒီ IP packet ဒီစောက်လိုက်တဲ့အချိန်မှာ destination IP ကိုဆိုလိုချင်တာ
ဒီ destination IP ဟာဟလာမိမိနေတဲ့ local network ထဲမှာရှိသလားတနည်းအားဖြင့်ဆရာတို့ local network local subnet ဆိုတာစောစောပြောခဲ့တယ်ဒီ PCA ဘက်ကကြည့်ရင်သူနေတဲ့ network ကဒါသူနေတဲ့ network ထဲမှာဒီဘက်က 192.168.1 နဲ့စတဲ့ IP တွေမရှိနိုင်ဘူးလားဒါ destination IP ဟာမိမိနေတဲ့ local network ထဲမှာရှိတယ်ဆိုတာဒီဘက်ကပြန်ကြည့်ရင် source IP နဲ့ destination IP ဟာ same network ထဲမှာရှိတယ်လို့ပြောတာ ਨੇ အထူးပဲဟုတ်ပြီနော်ဒါကြောင့်ဆရာတို့ဒီနေရာမှာဟလာ destination IP ဟာဟလာစောစောက packet ပေးဖို့မဲ့ source computer ရဲ့ local network ထဲမှာရှိတယ်ဆိုတာဒီ source IP နဲ့ destination IP ဟာ same network လို့ပြောတာ ਨੇ အထူးပဲဟလာဒါဆိုရင်ဆရာတို့အဲ့ဒါဒီ condition အဲ့ condition နဲ့ kait ခဲ့ရင်နောက်ကဒီအစိမ်းအောင်ချိန်ထားတဲ့အပိုင်းက action ဒါဆိုဆရာတို့ post back packet forward လုပ်တဲ့အခါ source IP နဲ့ destination IP ဒီ same network ထဲမှာရှိခဲ့မယ်ဆိုရင် destination IP ဟာ same network ထဲမှာရှိမှတော့စမ်းသပ်ကြည့်အဲ့ packet ကို router ကတဆင့်သွားပို့စရာလိုကိုမလိုဘူးဒါဒီလဲဆရာအပြင်ကလူတွေရဲ့ logic အရာကြည့်ကြည့်မယ်ဆိုရင်ကွာရန်ကုန်မြို့ထဲမှာရှိနေတဲ့လူတယောက်ကအဲရန်ကုန်မြို့ထဲကအခြားတနေရာကိုပဲသွားကျင်တာဟလာကိုသွားကျင်တဲ့နေရာကိုတိုက်ရိုက်ကားမောင်းပြီးသွားလိုက်ရင်ဟလာတစ်ခုခုစီးပြီးတော့သွားလိုက်ရင်မရောက်နိုင်ဘူးလားတနည်းအားဖြင့်ဆရာတို့ရန်ကုန်မြို့ထဲက source နဲ့ destination သွားတဲ့နေရာမှာဆရာတို့လေစိတ်ကိုသွားစရာမလိုသလိုမျိုးပဲရန်ကုန်မြို့ရဲ့လေစိတ်ဆိုတာကရန်ကုန်မဟုတ်တဲ့အခြားနေရာတွေကိုမြို့တွေကိုနိုင်ငံတွေကိုသွားမယ်ဟလာဖြတ်ပေါက် gateway router နဲ့သွားတူဒါကြောင့်ဆရာတို့ဟလာ source နဲ့ destination သွားသွားရန်ကုန်မြို့ထဲမှာပဲရှိတဲ့နှစ်ယောက်ဟလာ sorry အပြန်အလှန်သွားတဲ့အခြေအနေမျိုးဒီဟလာဆရာတို့ဘာပဲလဲဆိုတော့တမျိုးထဲမှာရှိနေတဲ့အတွက်ကိုသွားကျင်တဲ့ destination စီတက်ရိုက်သွားလိုက်တယ်လို့မျိုးပဲဒီမှာလဲ source IP နဲ့ destination IP ဟာ same network ထဲမှာရှိတယ်ဆိုရင်အဲ့ condition နဲ့ kait ခဲ့ရင် send directly ဆိုတာဟလာဒါဒီဒီလိုပြောနိုင်တယ် send the IP packet ဟလာ directly to the destination host တနည်းအားဖြင့်ဆရာတို့ဒီ IP packet ကိုတက်ဆိုင်ရာ destination host စီတို့တက်ရိုက်ပို့လိုက်တယ်လို့အကျေချေလို့ရ။ဒါကြောင့်ဆရာတို့ဟလာ source IP နဲ့ destination IP စိမ်းနှားပါတယ်မှာရှိခဲ့ရင်နောက်က action ဒီ packet ကိုတက်ရိုက်တာလင်ပို့မယ်။ဘယ်ကိုတက်ရိုက်ပို့မလဲ destination IP C ကိုပို့မယ်။ destination IP patient host C ကိုပြပို့လိုက်တယ်ဒီလိုတွေးရမယ်။အဲ့နောက်မှာဆရာတို့ဒါဒီ decondition နဲ့ action ကအဲ့ဒီတက်ဆိုင်ရာ host ကို packet ပြပို့မယ် host ကနှားပါလေယာမှာတွေးတယ်လို့သဘောပေါက်ပါ။အဲ့ဒီကဆရာနှားပါလေယာမှာ decondition နဲ့ kait ခဲ့ရင်ဒီ action နဲ့အလုပ်လုပ်မယ်။အဲ့ဒီနောက်မှာဆရာတို့ဒီကွန်ပျူတာတွေမှာနောက်ပါလေယာမှာဟောလားစောစောကဒီ IP packet ပေးဖို့တွေးပြီးသွားပြီဆိုရင်နောက်ပါလေယာရဲ့အောက်မှာ frame ဆောက်တဲ့ data link နေရာမရှိနေဘူးလားအောက်မှာ data link နေရာပြီးသွားတော့မှအဲ့ရလာတဲ့ frame ကိုပေးဖို့မဲ့ physical layer ရှိပြီလေယာအလိုက်ကြည့်ကြည့်မယ်ဆိုလို့ရှိရင်ဆရာတို့ဒီနေရာမှာ packet forward လုပ်ဖို့ဟောလားသင်တာမှန်တော်ကြားလဲနောက်ပါလေယာတစ်ခုတည်းလေးသိအောင်လည်းမပြီးဘူးနောက်ပါလေယာကပေးဖို့မဲ့ packet ကိုဟောလားစဉ်းစားဆုံးဖြတ်ပြီး condition action ဟောလားဆုံးဖြတ်ပြီးသွားတဲ့အချိန်မှာအဲ့ဒီ packet ကို frame နဲ့ထည့်မှရသဘောပေါက်မလားဒါဆိုရင် same server ထဲမှာရှိတဲ့ host စီတိုက်ရိုက်ပို့မယ်ဆုံးဖြတ်ပြီးတဲ့နောက်ဟာလားအဲ့ဆုံးဖြတ်ထားတဲ့ packet ကိုအောက်က data link နေရာပြေးပို့လိုက်ရင် data link နေရာက frame စားအဲ့ဒီဘက်မှာတစ်ခါတည်းပတ်ခဲ့မယ်ခုဆရာတို့ DPCA DD ဟာဂျာထဲမှာ data link နေရာ ethernet server ပေါ်မှာချိန်ထားတယ်လို့မြင်အောင်ကြည့်မယ်အဲ့ဒီကဆရာတို့ဒီ IP packet ကို frame နဲ့ထည့်မယ်ဟုတ်ပြီနော်ဒီ IP packet ကို frame နဲ့ထည့်မယ် IP packet စောက်ထားတာက server လေယာဖြစ်မယ်နောက်ပါလေယာမှာဒီ force condition နဲ့ kait လို့ send directly packet ကိုတိုက်ရိုက်ပို့မယ်ဆုံးဖြတ်လိုက်တဲ့အခါအဲ့ဒီ IP packet ကို frame နဲ့ကိုထည့်ဟုတ်ပြီနော်ဒါ IP packet ကို frame နဲ့ထည့် frame header tag ဒီ header ကို ethernet header လို့မြင်အောင်ကြည့်လိုက်မယ်အဲ့ဒီကဆရာတို့ DPCA ဒီမှာ DPCA နဲ့ D ရဲ့ MAC address ကိုဆရာတို့ရှင်းပြရတာလွယ်အောင် DPCA ရဲ့ MAC ကိုလည်း A လို့ပဲသဘောထားလိုက်မယ်ဟာလာတစ်ဖက်ကဆရာတို့ PC D ရဲ့ MAC ကိုလည်းပဲ D လို့ပဲသဘောထားလိုက်မယ်ဒါဆိုရင်သူ့ရဲ့ MAC address ဟုတ်လားဒီဘက် address က A ဒီဘက် address က D frame ဆောက်မယ်ဆိုရင်ကျေရို address မလိုလာဘူးနော်တစ်ဖက်က frame ဆောက်တဲ့အချိန်မှာ frame ရဲ့ header ထဲမှာ source address က A ပေါ့ဒါကတော့မထူးဆန်းဘူး frame ဆောက်လိုက်တဲ့ဒီဘက် address ကဟုတ်လား A ပဲတစ်ဖက်က destination address ကဘာလို့ဖြစ်မလဲ D ဟုတ်လားဒီခါမှာ destination address က D ဖြစ်မယ်အဲ့ဒီခါမှာရှေ့မှာဆို ERP ဆိုတဲ့ protocol မလိလာရသေးရင်လိလာဘာဒီနေရာမှာဆို IP packet ကို frame နဲ့ထည့်တဲ့နေရာမှာ ERP ဆိုတဲ့ protocol ကြောင့်ကြိုသိထားဖို့လိုပါတယ်။ဟာလာ address resolution protocol ဒီဟာလာတစ်ဖက်က destination IP address patient ရဲ့ MAC address ကိုမသိခဲ့ရင်မေးရမြန်ရမယ် protocol ။ဟာလာ ERP ဆိုတဲ့ protocol ကဒီခါမှာဆရာတို့သေချာစမ်းသပ်ကြည့်ရအောင်။အတွင်းထဲက network layer ရဲ့ IP packet က source က 192.168.1.10 destination က 192.168.1.11 တနည်းအားဖြင့် 1.11 စီကို packet တိုက်ရိုက်ပို့ကြတာ။တိုက်ရိုက်ပို့မဲ့ packet ကို frame နဲ့ထည့်ကျတော့ frame နဲ့ထည့်တဲ့အချိန်မှာဆရာတို့ 1.11 ဆိုတာက IP address ပိုင်းနဲ့ host ရဲ့ data link layer MAC address က D ဖြစ်မနေဘူးလား။ဒါဆိုရင်ဆရာတို့
ဟုတ်လားအဲ့ဒီ 1.11 efficiency ပတ်ကပ်ပြီးပို့ဖို့ကတကယ်တမ်းဘယ်လိုပို့မလဲဆိုတော့ frame နဲ့ထည့်ပို့ပါမယ်အဲ့လို frame နဲ့ထည့်ပို့တဲ့အချိန်မှာဒီ frame ကိုအဲ့ address DE efficiency ပို့ဖို့လိုက်ရင်မရနိုင်ဘူးလားဒါပေမဲ့တစ်ဖက်က computer A ဘက်ကနေကြည့်ရင်သူဒီ share တစ်ဖက်ကဒီဟာလာ address D partition computer ရဲ့သူ IP address ကိုပဲသိတာဟာလာ192.168.1.11ဆိုတဲ့ IP address higher level layer ရဲ့ address ကိုပဲသူသိတာအောက်က data link layer MAC address ကိုအဲ့ဒီ computer စီတစ်ခါမှသူ frame မစဖူးသေးဘူးဆိုရင် MAC address ကိုသူသိမှာမဟုတ်ဘူးဒီခါမှာ share ARP protocol သင်ခန်းစာမှာတော့အကျင့်ရှင်းပြပေးထားတဲ့ဒါ review ပြန်လုပ်ပေးတဲ့သဘောအဲ ARP လေ့လာပြီးသားဖြစ်ရင်တော့ပိုကောင်းမယ်ဒါကြောင့် share ARP ဆိုတဲ့ protocol နဲ့ DPC က 1.11 partition ရဲ့ MAC address ကိုမသိရင် ARP နဲ့ပေးတစ်ဖက်က PC ကလည်းသူ့ရဲ့ MAC address D 1.11 partition ကငါ့ရဲ့ MAC address ကတော့ D ပဲလို့ ARP နဲ့ပြန်ဖြေလိုက်တဲ့အချိန်မှာတစ်ဖက်က PC A ရဲ့ ARP cache ထဲမှာ 1.216.1.11 ဆိုတဲ့ဟာလား IP address partition ရဲ့ MAC address က D လို့မသိထားဘူးလားဒါကြောင့် share ဒီအဆင့်မှာဟာလာ condition 1နဲ့ kait လို့ packet ကိုတိုက်ရိုက်ပို့မယ်ဆိုရင်တော့အဲ့ packet ကိုဘယ်လိုပို့မလဲ frame နဲ့ထည့်ပို့တယ်လို့ packet ကိုမှတ်ရတယ်ဒါဒီ layer အလိုက်ကြည့်ရင်အမှန်ပဲလေ number layer က condition နဲ့ action ပြီးသွားတာနဲ့ data link layer အဲ့ပို့ပေးမယ် packet ကို frame နဲ့ထည့်ရမယ်အဲ့ဒီခါ login area number မှာတွေ့ရနေရှိတယ်ဟာလာ frame ဆောက်ပြီးတဲ့ protocol က ethernet ဖြစ်တဲ့အတွက်ဟာလာ ethernet frame ဟာလာ header တဲ့အဲ့ဒီခါမှာ share ethernet frame ဆောက်ရင်ရှိက ethernet frame ရဲ့ MAC address ကဘယ်လိုဖြစ်မလဲဒါကဆီရရှင်းပြရတာလွယ်အောင် Ethernet က 48-bit MAC address ကိုဆီရက MAC address A လို့ D လို့ရေးလိုက်တာเนาะတကယ်တမ်းကဒါဒီအဲ့ဒီ PC တွေရဲ့ 48-bit MAC address လို့တွေးရမယ်အဲ့ဒီက ARP protocol ရဲ့အကူအညီနဲ့ frame ဆောက်တဲ့အချိန်မှာတစ်ဖက်က host computer ကဟာလာသူဒီသူ့ရဲ့ ARP cache ထဲမှာစောစောပေါ့ 1.11 ဆိုတဲ့ IP address ပိုင်းရှင်ရဲ့ MAC address တီးပြီးသားလားသူသွားကြည့်တယ် ARP table ထဲမှာအရင်မေးထားမြန်ထားပြီးသားရှိတယ် frame ဆောက်ခဲ့မှုတဲ့ဟာလာအခြေအနေမျိုးရှိတယ်ဆိုရင်သူဒီသူ့ရဲ့ဟုတ်လား1.11ပိုင်ရှင်ရဲ့ MAC address သိပြီးသားဆို ARP ထပ်မင်းနေကြမလို့တော့ဘူးအဲ့တိထားပြီးသား ARP cache တဲက MAC address ကိုပဲကောက်ထည့်လိုက်ရင် 1.11 စီသွားဖို့အတွက် frame ဆောက်တဲ့အခါ 1.11 ရဲ့ MAC address D နဲ့ destination MAC address ထည့်ပြီးကောက်ဆောက်လိုက်ရင်ဟာလာသူ့စီရောက်မှာပဲကြည့်ပြီးစီရဲ့ ARP cache ထဲမှာ 1.11 ပိုင်ရှင်ရဲ့ MAC address မသိသေးဘူးဆိုရင်လည်းမလုပ်ပေးမှရမလဲ ARP မေးဖို့ဒါကြောင့်စီရဲ့အဲ့ဒီနောက်မှာ ARP table ထဲမှာရှိပြီးသားဖြစ်စီ ARP နဲ့မေးလို့ဖြစ်စီ MAC address D ကိုရသွားပြီးတဲ့နောက်အဲ့ဒီ IP packet ကို frame နဲ့ထည့်လိုက်တယ်ဟလာထည့်လိုက်တဲ့အချိန်မှာသောသောကဒစိမ်းနှားပါထဲမှာ source computer ရဲ့ MAC က source ဖြစ်ပြီးတော့ destination IP address ပိုင်းရှင်ရဲ့ MAC address က frame ရဲ့ destination နေရာမှာရှိမယ်ဆိုပြီးအဲ့ frame ကိုကောက်ပို့လိုက်ရင်ကျေလို့ဟလာ frame ကိုကောက်ပို့လိုက်တဲ့အခါမှာဂျားထဲမှာရှိတဲ့ switch ကိုဖြတ်ပြီးတော့ layer 2 switch တွေပါဒီဖြတ်ပြီးပို့လိုက်တဲ့အချိန်မှာဟလာဒစိမ်းနှားပါထဲမှာပြီးပို့နေတဲ့ packet ဟာကျေလို့ဂျားထဲက switch ကိုဖြတ်ပြီးတော့အလားဂျာနက switch က MAC address D ဘက်ကိုပြီးပို့လိုက်တယ်နော်ဒီလိုတွေ့အဲ့ဒီခါမှာဆီရဒီ PC ဘက်ကကြည့်မယ်ဆိုရင်လေသူဒီဟာလား frame ကိုလက်ခံရရှိတယ် frame ရဲ့ MAC address ကသူ့ရဲ့ MAC address D ဖြစ်နေတဲ့အတွက်အဲ့ frame ကိုဖွင့်ကြည့်မယ် frame ဖွင့်ကြည့်လိုက်တဲ့အချိန်မှာ 1.11 ဆိုတဲ့သူ့စီလာတဲ့ packet ကိုတွေ့ရတယ်ဒါကြောင့်ဆီရဒါတစိမ်းနှားပါထဲမှာ packet ပို့ရင် host ကဒီကိုစမ်းသားတယ်ဟုတ်ပြီနော်ကဲဒါဆိုဆီရဟာလားစိမ်းနှားပါထဲမှာ packet ပို့တဲ့သဘောနားလည်မယ်လို့ယူဆပါတယ်အဲ့ဒီနောက်မှာ different နှားပါကိုပို့ရင်ရောဘယ်လိုဖြစ်မလဲစစနာကြည့်တော့နော် different တော့ဗပို့တဲ့အချိန်မှာဟာလာ packet တွေ frame တွေဘယ်လိုတိဆောက်တယ်လဲဥပမာဆီရဒီလိုတွေးကြည့် DIB header ထဲမှာ source က 192. ဟာလာ 168.1.10 ဟာလာ PCA ကနေဟိုဘက်က server BC ကို IP packet တစ်ခု forward လုပ်ချင်တယ်အဲ့လို forward လုပ်ချင်မှာတော့ source IP ကဟာလာ 192.1.10 ပေါ့ destination ကဒီ packet ပို့ခြင်းတဲ့ server ရဲ့ IP ဟာလာ 172.16.1.10 ကိုပို့။ Okay အဲ့ဒီခါမှာဆရာတို့ဒီ IP packet ကအမြင်အရကြည့်ရင်အဆိုပါ number layer က packet ကို PCA ဒီ generic လုပ်လိုက်တယ်။အဲ့လိုလုပ်လိုက်တဲ့အချိန်မှာဆရာတို့ host backup packet forwarding လုပ်ခြင်းဒီသူတိဆောက်လိုက်တဲ့ packet ဒီစိမ်းနှားပါထဲကိုပို့ခြင်းတာလားမဟုတ်ရင် different number ကိုပို့ခြင်းတာလားမဆန်းသာဘူးလား။အခုဆောက်လိုက်တဲ့ packet အရာကြည့်ရင် source IP ရဲ့ number bit နဲ့ destination IP နဲ့နှိုင်းယှဉ်တဲ့အချိန်မှာ number bit ရဲ့ value ကမတူဘူး။ဒါကြောင့် ဆရာတို့အဲ့ဒါကို host ကိုထိုက်ကလည်းသိတယ်။သူ့ရဲ့ IP address က24 bit value နဲ့ destination IP ရဲ့ 24 bit value နဲ့တူမှမတူတာ။အဲ့ဒါဆိုရင်သူဒီ destination IP ဟာသူရှိတဲ့ local number ထဲမှာမဟုတ်ဘူး။ဒါဆိုရင်ဆရာတို့ condition 1နဲ့မကိုက်တော့ဘူးဒီ packet မျိုးဆိုရင် condition 2နဲ့သွားပြီးတော့ match ဖြစ်တယ်။ destination IP ဟာ local number ထဲမှာမရှိဘူးဆိုတာတခြားအိပ်ပဲအရာကြည့်ရင် source IP နဲ့ destination IP ဟာ different number စိမ်းနှားပါထဲမှာမရှိဘဲနဲ့ different number ဖြစ်နေတယ်လို့ပြောရင်ရောမရဘူးလားဒါဆို packet forwarding logic မှာ host ဘက်ကကြည့်လိုက်ရင် different number ကိုချိန်ထားတာတနည်းအားဖြင့် packet တွေတစ်ဆင့် forward လုပ်ပြီးမှ router မရှိနေဘူးလားအဲ့ router ကိုဆရာတို့ default gateway လို့မခေါ်ဘူးလား
ဒီဘက်က BCA တွေဒီဒီဘက်ကကြည့်ရင်ဟာလာအာဝဲဒီ default gateway ပဲ router အတိုင်းက default gateway မဟုတ်ဘူးဒီ local area number แท้ကိုချိန်ထားတဲ့ဒီ router ကအဲ့ local area number แท้မှာရှိတဲ့ PCE ဘက်ကကြည့်ရင်အာဝဲကဒါနေ default gateway ဒါဆိုရင်ဆရာတို့တေချာကြည့်တဲ့အခါ PCA ဒီ router အာဝဲကိုကြော်ပြီးတော့ router အာဝဲရဲ့ host away က server BC ကို packet ပို့ကျင်တာတိပဲသူစောက်လိုက်တဲ့ IP header ထဲမှာတိပဲ IP က source သူပေးပို့ကျင်တဲ့ host away တနေရာက server B ရဲ့ IP address က destination source နဲ့ destination နောက်ပါအောင်စုမတူရင်နောက်က action ကိုကြည့်ဟာလား action ဒီဘာပဲလဲဆိုတော့ send to the default gateway ဆိုတာသူစောက်လိုက်တဲ့ packet ကို default gateway ဆိုတဲ့ router အာဝဲစီပို့ပေးရမယ်ထို့ကြောင့်ဆရာတို့ဟာလားဒါကိုလွယ်အောင်မှတ်မယ်ဆိုရင်ဟုတ်လား IP packet တခုဟုတ်လားဆရာတို့ source IP နဲ့ destination IP နောက်ပါအောင်စုမတူခဲ့ရင်အဲ့ packet ကို host ဒီဘယ်ကိုပို့မလဲ default gateway router စီပို့တယ်လို့မှတ်လို့ရတယ်ဟုတ်ပြီနော်ဒါဆို logic ကလည်းအရှင်းကြီးပဲလေ different network ကိုသွားကြင်မှာတော့အဲ့ different network ကို packet တစ်ဆင့်ပို့မဲ့ router စီပို့မှာပဲရမယ်ဒါဆရာတို့စောစောကရန်ကုန်မြို့ထဲမှာရှိတဲ့လူတယောက်ကအခြားနိုင်ငံကိုခီးသွားနေတဲ့အချိန်မှာရန်ကုန်မြို့ရဲ့ trap box ဖြစ်တဲ့ကား gate တွေလေဆိပ်တွေကိုသွားရတဲ့သဘောနဲ့အတူတူပဲဟုတ်ပြီနော်โอเคအဲ့ဒီနောက်မှာဆရာတို့ဗာဆက်တွေ့မလဲဆိုတော့စောစောကအတိုင်းပဲ number layer ရဲ့ decondition နဲ့ kait လို့ different network ကိုပို့မဲ့ packet router စီပို့မဲ့လို့ဆုံးဖြတ်လိုက်တာက number layer ရဲ့ condition နဲ့ action အဲ့ condition နဲ့ action နဲ့ kait ခဲ့တယ်ဆိုရင်အောက်က frame property စောက်မလဲအောက်က a နဲ့ b နဲ့က frame စောက်တယ်အဲ့လို frame စောက်တဲ့အချိန်မှာဆရာတို့ဒီနေရာမှာဒီ router မှာလည်းပဲ IP address ရှိတဲ့ပြင် MAC address လည်းရှိမှာပဲဒီ router ရဲ့ MAC address ကဆိုကြပါစို့ wine ဆိုကြပါစို့ဒါဆိုရင်ဆရာတို့တစ်ဖက်က frame စောက်တဲ့အချိန်မှာဟုတ်လား different network ကိုပို့မဲ့ packet ကို router C ပို့ဆိုတဲ့နေရာမှာအဲ့ router C ရောက်အောင်ဘယ်လိုပို့သလဲဟုတ်လား MAC address နေရာမှာတစ်ဖက်ကဒီ frame စောက်လိုက်တဲ့ computer A ရဲ့ MAC ကဟုတ်လား source ဖြစ်ပြီးတော့ destination MAC address က wine ဖြစ်ကိုဖြစ်လိမ့်မယ်ဟုတ်ပြီနော်ဒါဆိုရင် router ကတစ်ဆင့်ပို့ခြင်းတဲ့ packet ကို router C ဘယ်လိုရောက်အောင်ပို့သလဲဆိုတဲ့အခါမှာဟုတ်လားအဲ့ router C ကိုဟုတ်လားဆရာတို့သူဒီ frame စောက်လိုက်တာလို့သဘောပေါက်ပါမယ်တနည်းအားဖြင့်ဆရာတို့ဟုတ်လားဒီခါမှာ router ရဲ့ MAC address ကိုသူသိအောင် ARP နဲ့မေးရတဲ့ဘိုင်းတွေရှိတယ်ဟုတ်လားဒီ router ရဲ့ရှေ့မှာ frame စောက်တယ်လို့မျိုးပဲစိမ်းသားဘာထဲမှာရှိတဲ့ PCD ကိုလည်းသူ MAC address သိချင် ARP နဲ့မေးတယ်လို့ router မှာလည်း 192.168.1.1 ဆိုတဲ့ IP ရှိတယ်လို့သူမှအဲ့နောက်ဘက်ကမှာ MAC address လည်းရှိအဲ့ဒီကဒီ PCD ကသူရဲ့ default gateway IP address ဘိုင်းရှင်ရဲ့ MAC address ဘယ်လောက်လဲဟုတ်လားဆရာတို့မေးရမြင်ရ ARP နဲ့မေးERP နဲ့မေးလို့ router ရဲ့ MAC address ကို ERP ကဟလား router ကသူ့ရဲ့ MAC address ကို ERP နဲ့ပြန်ဖြည့်တဲ့အခါမှာတစ်ဖက်က PC တွေက 192.168.1.1 ဆိုတဲ့ gateway router ရဲ့ MAC က wine နဲ့လို့သူတို့သိပါ။ဒါအဲ့လိုသိတဲ့အချိန်မှာဆရာတို့ router C ကိုသူတို့တဆင့်ပေးပို့စီခြင်းနဲ့ packet ဘယ်လိုပို့မလဲ frame နဲ့ထည့်ပို့တယ်။အဲ့ frame ဒီ router C ကိုတေချာပေါက်ရောက်ဖို့အတွက်ကဟလားဆရာတို့ router C ကို frame ဆောက်လိုက်တဲ့အချိန်မှာ router ရဲ့ MAC address နဲ့ frame ဆောက်လိုက်မှာပေါ့။ဒါကြောင့်အဲ့ logic ကိုနားလည်မယ်ဆိုရင် router ရဲ့ MAC address မေးမြန် ARP နဲ့မေးမြန်ပြီးသွားတဲ့အချိန်မှာဆိုတော့က packet ကို frame နဲ့ထည့်လိုက်တယ်ထည့်လိုက်တဲ့နေရာမှာ frame ရဲ့ destination MAC address ဒီ default gateway router ရဲ့ MAC ဖြစ်တယ်ဆိုတာသိကြပါရမယ်ဒီနေရာမှာဆရာတို့ဒီတစ်ခုလုံးကိုပြန်ပြီးခြုံကြည့်လိုက်မယ်ဆိုရင် packet က different network ကိုပို့ခြင်းတာ different network ကိုပို့မဲ့ packet ဘယ်ကနေတဆင့်ပို့မလဲ router မှာတဆင့်ပို့အဲ့ဒီက host ဒီဟုတ်လားအတွင်းထဲကသူ့ရဲ့သူစောက်လိုက်တဲ့ packet က different network ကိုသွားကျင်တယ်လို့သိလိုက်တာနဲ့သူ့ရဲ့ host back က logic ကငါပို့ကျင်တဲ့ packet ကို router ကတဆင့်ပို့ပေးမှာပဲအဲ့ဒီက host ကတောင်းဝန်ဒီဟုတ်လား different network ကိုသွားမဲ့ packet ကို router C ပို့ပေးလိုက်ရင်သူ့တောင်းဝန်ကြည့်သွားပြီဟုတ်လားအဲ့ဒီနောက်မှာမှ router C ရောက်စေကျင်တဲ့ packet ကို router C ရောက်အောင်ဘယ်လိုပို့မလဲဟုတ်လား frame နဲ့ထည့်မှာပေါ့ဒါ network layer ကထုတ်ပို့ပြီးသား packet frame နဲ့ထည့်လိုက်တယ်အဲ့ဒီနေရာမှာ router C ကိုတေချာပေါက်ရောက်ဖို့အတွက်ကဟုတ်လား frame စောက်လိုက်တဲ့အချိန်မှာ frame ရဲ့ destination MAC address ကတည်ကြပါမသိရဲ့ MAC လေ router ရဲ့ MAC address ဒါဒီတစ်ခုလုံးပြန်အနှစ်ချုပ်လိုက်တဲ့အချိန်မှာဆရာတို့အမြဲတမ်းမှန်နေမဲ့အမှန်တရားတစ်ခုရှိတယ် host ဒီဘက်ကနေ packet forward လုပ်လိုက်ရင် different network ကို packet forward လုပ်လိုက်တိုင်းမှာ destination MAC address က router ရဲ့ MAC address ဒါလည်းဖြစ်တယ်လို့အမြဲတမ်းပုံတိမှတ်ထားလို့ရတယ်ဟုတ်ပြီနော်ဒါကြောင့်တေချာပြန်ကြည့်ပါ IP packet ဒီဘယ်ကိုသွားခြင်းရလဲ different network ကိုသွားခြင်းရင်ဟုတ်လားဆရာတို့ destination အဲ့ packet ကိုတည်လာပြီးတဲ့ frame ရဲ့ destination MAC ဟာ router ရဲ့ MAC address ဒါလည်းဖြစ်တယ်။အဲ့ဒါကိုဆရာတို့ဟာလာဒီ host ကနေ packet ပို့လိုက်တဲ့အခါမှာဂျားတဲ့က switch တွေ wire ဂျိုးတွေဖြတ်ပြီးတော့ router စီရောက်လာခဲ့ရင် router ကသူ့ရဲ့ MAC address WC လာတဲ့အတွက်ဒီ frame ကိုသူနဲ့ဆိုင်တယ်လို့မတွေ့ဘူးလား။အဲ့ဒီနောက်မှာဆရာတို့ဟာလာဒီ frame router စီရောက်လာခဲ့ရင် frame က router ကသူနဲ့ဆိုင်တယ်လို့တွေ့ပြီးတဲ့နောက်မှာအဲ့ frame ကိုဖွင့်ကြည့်မှာပေါ့။ဒီက solution လောက်လိုက်တဲ့အချိန်မှာကြာမှာသူ router က frame ကိုဖွင့်ကြည့်တော့မှသူကနေတဆင့်ပို့ပေးရမယ် packet inner က packet ကိုတွေ့ပြီးတော့အဲ့ packet ကိုသူကဆက်ပြီးတော့ပို့ပေးသွားတာဟုတ်ပြီနော်ဒါကြောင့် share ဟာလာအဲ့ဒီနောက်မှာ router ဒီဟာလာ
တော်တော်တလုံးမှာသူလက်ခံရရှိလိုက်တဲ့ host ကတစင်ပို့ခိုင်းတဲ့ packet ကိုသူဆက်ပြီး blue processing ဟာဘယ်လိုမျိုး processing လုပ်တယ်လဲဆိုတာကိုနောက်ဟလာဒီဘိုင်းမှာဆရာတို့က router ရဲ့ packet forwarding process အကျယ်မှာထပ်ပြီးတော့ရှင်းပြရမယ်။ဒီသင်ခန်းစာနှစ်ခုက link ချိတ်နေတယ်။လောလောဆယ်မှာတော့ host packet perspective အရာတင်လိုက်တဲ့အချိန်မှာ host တွေဒီ different level သွားတဲ့အခါမှာထိုကဲ့သို့ဆရာတို့ဟလာ data packet တွေကို router ရဲ့ destination mail address နဲ့ frame ဆောက်ပြီးတော့ပို့တယ်ဆိုတာတော့ကောင်းကောင်းကြည့်နေရမယ်။ကဲဒါတော့ဆိုရင်ဆရာတို့အခု routing ရဲ့ packet forwarding process ထဲမှာအဲ့တော့စိတ်ဝင်စားရမယ့် device နှစ်ခုရှိတဲ့ net က host back က packet forwarding logic ကိုနားလည်မယ်လို့ယူဆပါတယ်။အဲ့တော့ဆရာတို့ကရှင်းပြခဲ့လိုက်တဲ့အပိုင်းမှာ packet forwarding ဆိုတော့ညာလေ။အဲ့တော့ packet ကို forward လုပ်ဖို့ host back က preparation လုပ်တဲ့အချိန်မှာ network layer ရဲ့ condition နဲ့ action သိအောင်လည်းမပြီးပဲနဲ့ network layer ရဲ့ condition နဲ့ action ပြီးသွားတဲ့နောက်မှာအဲ့သူသိထားတဲ့အဲ့ packet ဘယ်ပို့မလဲဆုံးဖြတ်ပြီးတဲ့နောက်မှာ frame နဲ့ကိုထည့်ပို့တယ်ဆိုတာလေးပါသဘောပေါက်ပါမယ်။ကဲဒါဆိုရင်ဆရာတို့ host back က packet forwarding logic ဒါလောက်ဆိုရင်နားလည်မယ်လို့ယူဆပါတယ်။